မင်္ဂလာပါကျွန်တော်ကတော့မြို့မင်းထွန်းပါကျွန်တော်ဘီလော်လေးတစ်ခုလုပ်ဖို့စိတ်ကူးထားတဲ့အချိန်ဒီနေ့စပြီးတော့ဒုဖြစ်တယ်ဆိုပါကျွန်တော်ဒီနေ့လုပ်မဲ့အကြောင်းအရာကတော့အခုနောက်ဆုံးထွက်ရှိလာတဲ့ Sony ရဲ့ Alpha 73ပေါ့နော် Alpha Mirrorless Camera ကြီး series တွေက A73 ကို first impression ပေါ့မြင်မြင်ချင်းဘယ်လိုမြင်လဲဆိုတဲ့အမြင်လေးကိုပဲကျွန်တော်တည်တံ့ပြောသွားမှာဖြစ်ပါတယ်ကျွန်တော်တော့အရင်က Canon user တစ်ဦးပါဒီ A73 ကိုဘာကြောင့်ဝယ်လဲဆိုတာကျွန်တော်အရင်ဆုံးရှင်းချင်ပါကျွန်တော် A73 မှာပါတဲ့ S-Log ကိုစမ်းကြည့်လို့ A7 series ကိုကျွန်တော်စိတ်ကူးခဲ့တာကြာပါပြီ။သူရှိရ model မှာဘာလို့မဝယ်ဖြစ်လဲဆိုတော့ A7 Mark II series ပေါ့ A7 II A7 S2 A7 R2 အထိကတော့ကတ်တကတ်ပဲပါတယ်ဗျ။ကျွန်တော်ကတ်တကတ်ပါတဲ့ဟာကိုကျွန်တော်အနေနဲ့လုံခြုံစေချမှုရှိတယ်လို့ကျွန်တော်မခံစားအောင်။အဲ့ကတ် SD ကတ်တွေကပြက်လွယ်တယ်။ပြက်လွယ်တော့အဲ့ဒီကတ်ပြက်သွားရင်ဆိုတော့အသွေးနဲ့ကျွန်တော်ဘယ်တော့မှကတ်တကတ်တွေပါတဲ့ကင်မရာကိုကျွန်တော်အနေနဲ့ယုံကြည်စေချသုံးဆဖို့ကျွန်တော်ကြောက်ရွံ့မိတာအမှန်ပါပဲ။ဒါကြောင့်ဒီ A73 မှာကနက်ကပါတယ်ဆိုတော့တော်တော်လေးပြောမိရယ်အဲ့တော့ဒီ A73 ကိုလည်းဝယ်ဖို့စိတ်ကူးနေမှာဒါအဓိကအချက်အနေနဲ့ပါတယ်ပေါ့နော် A73 ကိုစပြီးမိတ်ဆက်တဲ့နေ့မှာပဲသူတော်တော်များများချီချူးထောက်ခံမှုကိုရရှိရယ်ပေါ့နော်ဒါသူ့ Sony ရဲ့ new view ကလည်းပါပါတယ် Sony ကသူ့ရဲ့ marketing view ကတခြား camera brand တွေနဲ့အများကြီးကောင်းတယ်လို့ကျွန်တော်မြင်တယ်သူကဒီအဓိကတော့သူထည့်ပေးထားတဲ့ feature တွေဖြစ်တဲ့ဒီကနက်ကကယ် battery မျိုးစားတည်ရယ်နောက်ပြီးတော့ဗီဒီယိုမှာသူ့အနေနဲ့ 4K ရမယ်နောက်ပြီးတော့ S-Log 2နဲ့ S-Log 3ကိုပေးထားတယ်ဒါတွေကကျွန်တော် Sony A7 III ကိုစိတ်ဝင်စားစရာချက်ပဲဟောလက်ထဲရောက်လာတဲ့အခါကျတော့ကျွန်တော်အနေနဲ့ဗာမြင်လဲဆိုတာကိုကျွန်တော်ပြောပါမယ်ကျွန်တော်အမြင်ကတော့အရင်ကကျွန်တော် Canon လက်ရှိလဲ Canon 30 နဲ့လူတူဖြစ်တော့ကျွန်တော်အမြင်က Canon နဲ့သူနဲ့ရှင်တဲ့အနိုင်ရှင်တဲ့အမြင်မျိုးလဲဖြစ်ရင်ဖြစ်မှာပါနော်ကျွန်တော်လက်ရှိ 5D III နဲ့ 6D ကိုသုံးပါတယ်အဲ့တော့ပေါ့တယ်ဆိုပြီးနဲ့ကျွန်တော်လက်ထဲမှာကန်ကြည့်တဲ့အခါကျတော့တိတိတသားကြီး5D 3D အထက် body ချင်း body only ပဲ body တိတက်မဲ့ကန်ကျုံတော့တိတိတတာပေါ်ရလို့တော့မကန်စားပါဘူးနည်းနည်းလေးတော့ပေါ်ပါတယ်ဒါကလေသူက mirrorless ဖြစ်တဲ့အတွက်ကြောင့်သူ့မှာ prism သုံးမပါတဲ့အတွက်ကြောင့်သူက prism အလေးချိန်တော့ရော့မှာပါဘောနော်ဒါမင်းတိတိတတာကြီးကွာခြားတဲ့အလေးချိန်မျိုးတော့မဟုတ်ပါဘူးနော်ကန်ရတဲ့အနေအထား grip ကလည်းသူ့ grip ကနည်းနည်းလေးအရင် A7 တို့ဘာလို့ထက်တော့ကြီးလာတယ်ဗျကြီးလာတော့သူ့ရဲ့ grip ကလည်းကျွန်တော်လက်နဲ့ဆိုရင်တော့အဆင်ပြေတယ်ကျွန်တော်လက်ကလည်းတေးတဲ့ခါကျတော့သူ့ grip ကိုကန်ရတာလည်းအဆင်ပြေပါတယ် body ကတော့သူက rubber နဲ့ဗျ rubber လက်ကင်နဲ့ဘက်တစ်ချမ်းပါပဲရှိရဲဒီဘက်ချမ်းဆိုရင်လုံးဝ rubber မပါပါဘူးခလုတ်တရဲ့အနေအထားကတော့ကျွန်တော်လက်အနေအထားနဲ့အဆင်ပြေနိုင်ပါတယ်အားနဲ့ချက်ကတော့သူကမဟုတ်တိုင်းမှာသူကဒီကျွန်တော် control ခရုတ်မပါပါဘူးအဲ့ဒီတော့ကြောင့်ရိုက်နေနဲ့ရွှေ့သွားနိုင်လားဆိုတာမျိုးတော့ပြောစရာရှိပါဒါမင်းနဲ့ဒီလက်အနေအထားကတော့မရွှေ့စရာမရှိဘူးပေါ့နော်သမင်တက်တက်ရွှေ့မှာပဲရောက်မယ့်နေထားပါသူမှာ diary အများကြီးပါပါမယ်အပေါ်မှာ A4 diary ပါမယ် Andia diary ပါမယ် Now diary ပါမယ်ဒါတွေကတော့ကျွန်တော် Canon မှာလဲဒီတိုင်းဆိုတော့တိတ်ကွာစရာမရှိတော့ 5D 3D မှာလဲဒီ keypad လိုမျိုးသူမှာအခုပါလာရဲ့ဆိုတော့ keypad လိုမျိုးကကျွန်တော် 5D 3D မှာလဲတုံးနေကြဖြစ်တဲ့အတွက်ကြောင့်တိတ်ခက်ခဲရှိမယ်တော့မထင်ပါဘူးအလေးချိန်ညီနေကခုနပြောလိုပါပဲတိတ်ပြီးကွာခြားချက်ရှိရလို့မခံစားပါဘူးသူရဲ့ကနက်ကက lock နဲ့ဖြစ်တဲ့အတွက်ကြောင့်အဆင်ပြေပါတယ် battery ကလဲ tripod တက်တဲ့ tripod head နဲ့လွတ်တဲ့အနေထားမှာရှိပါတယ်ဒါတွေကကျွန်တော်တို့ဒီဓာတ်ပုံဓမ္မပဲဖြစ်ဗီဒီယိုဓမ္မပဲဖြစ်ဖြစ်အရေးကြီးတဲ့အချက်ပါအဲ့တော့မီနူးတွေကတော့သူက Canon ထက်အများကြီးများပါတယ်ကျွန်တော်မီနူးတွေတော့ကြည့်ပြီးလာတော့မှတချို့အားတွေသိချင်လို့ပြန်ရှာရင်အဲ့မီနူးကိုပြန်ကြည့်ရတဲ့သဘောမှရှိပါတယ်တချို့မီနူးဆိုရင်အတူကောက်တွေဖြစ်တဲ့အကြောင်းကျွန်တော်နားမလည်လို့ပြန်ဖတ်ရတဲ့ဟာတွေအင်တာနက်ပေါ်တက်ပြီးတော့ရှာရတဲ့ဟာတွေရှိပါတယ်ကျွန်တော်တော့တိတ်ပြီးတော့ကြွားချချက်ရှိမယ်တော့မထင်ပါဘူးလောဆယ်မှာကျွန်တော်ကလည်း Sony နေတဲ့လမ်းမရှိရတဲ့အကြောင်းSigma MC11 adapter ကိုတုံးပြီးတော့ Canon lens ကိုတက်ပြီးတော့ sensor ဆန်းနေလို့မရှိပါဘူး။အဲ့တော့သူ့အတွက်ဘာအားနည်းချက်ပါစေဓာတ်ပုံမှာတော့တိတ်မကွာဘူးဗျ။ဒီ Sigma MC11 မှာကျွန်တော် Sigma 51.4 lens တက်ရိုက်တယ်။ 24-105 f/4 တက်ရိုက်တယ်။အဲ့တော့ eight lens ခုနဲ့တက်ရိုက်တဲ့အချိန်မှာတော့ eye focus ရပါတယ်။face detection လည်းရပါတယ်။နည်းနည်းလေးတော့နေရလို့ခံစားပြီနဲ့တိတ်တိတ်သာသာကြီးတော့မဟုတ်ဘူးကျွန်တော်တို့ရိုက်လို့ရတဲ့အနေထားတုံးလို့ရတဲ့အနေထားရှိပါအဲ့တော့ကင်မရာအနေနဲ့ကတော့တေးရဆိုရင်တိတ်တိတ်သာသာကြီးတေးရတော့မခံစားပါဘူးဒီတဲဝါမနဲ့ပြူသွားမဲ့အခါကျရင်တိတ်ပြီးနည်းနည်းလေးတော့နေရာလေးကျင်းသွားနိုင်နေတဲ့တိတ်တိတ်သာသာအိတ်ချုံပြရမယ့်အနေထားမျိုးတက်တာလာမယ့်အနေထားမျိုးတော့ကျွန်တော်မခံစားပါဘူးဒါတော့ကျွန်တော်ရဲ့ပထမဆုံးမြင်ပါနော်ဒီဓာတ်ပုံတွေဓာတ်ပုံအနေထားတွေဓာတ်ပုံရိုက်တဲ့အခါကျရင်တွေ့ရမယ့်ပြဿနာအားသာချက်အားနည်းချက်ဟိုဗီဒီယိုရိုက်တဲ့အခါကျတွေ့ရမယ့်အားသာချက်အားနည်းချက်တွေကတော့ကျွန်တော်အနေနဲ့နောက်ပိုင်းထပ်ပြီးတော့ပြောသားဖို့ရှိပါတယ်။ A7 III မှာနောက်တစ်ခုကတော့ကျွန်တော်
ကြိုက်တဲ့ feature ကတော့ဒီ split screen ပါเนาะ screen ကိုအပေါ်အောင်ကျွန်တော်တို့စောင်းလို့ရပါတယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့ဗီဒီယိုရိုက်တဲ့အခါကျအများကြီးအသုံးဝင်မဲ့အနေအထားရှိပါဒီလက်ကင်တဲ့အနေအထားလက်ကင်တဲ့နေရာမှာလဲ cloud တစ်ခုမှမရှိရတဲ့ကြောင့်ကျွန်တော်အနောက်ရှက်ဖြစ်စရာမရှိပါဘူးလက်မထားတဲ့နေရာမှာကျွန်တော်လက်ရှိမှာအခုရိုက်နေတဲ့ကင်မရာအခုဒီကျွန်တော်ဒီ video ရိုက်နေတဲ့ကင်မရာ Canon M5 ပေါ့နော် Canon ရဲ့ mirrorless ကင်မရာပေါ့ mirrorless တူရင် M5 နဲ့တူနေတာဈေးကတော့20လောက်กว่าတော့ပေါ့နော်အဲ့တော့ M5 ကအားသာချက်ကတော့ M5 က touch screen ကတော်တော်ကောင်းပါတယ် M5 touch screen ကိုမမီပါဘူး 73 ရဲ့ touch screen ကသူကအဓိကတော့သူက focus only ပါဒါနဲ့သူ focus ရှုရတာတော့မှ M5 ကအများကြီးတားတယ် Canon M5 ရဲ့ focus ကို viewfinder ကြည့်ပြီး focus ချိန်ရတဲ့ touch screen မှာ focus light တဲ့နေရာမှာတော့ M5 ရဲ့ focus light တာအများကြီးတားပါတယ်ရှုရတာအများကောင်းတယ်ပေါ့နော်သူက focus point ကတော့ M5 ကနေပါတယ်ဒါနဲ့ဒီ focus point ကိုရှုရတာကြတော့ smooth ဖြစ်တာကြ Canon ရဲ့ဒီ EOS M5 လေးကတော့ပိုကောင်းပါအဖိုက်မှာကျွန်တော်မကြိုက်တာဒီဗီဒီယိုခရုတ်ကဒီအခုလက်မနေရာရဲ့ဒီနေရာလောက်မှာရှိနေတဲ့အခါကျမတော်စားခဏခဏမှားနေမိရဲ့ပြဿနာပါပဲဗီဒီယိုခရုတ်ကမီဂျူခရုတ်ကဒီနေရာဒီကျွန်တော်တို့ဖိတဲ့နေရာနားမှာရှိနေဒါသူကကင်မရာဘော်ဒီတေးရဲ့အတွက်ကြောင့်ရှိတဲ့နေရာထားရတဲ့တဘောလည်းရှိပါဒီ A7 III မှာတော့ဒါမျိုးပြဿနာမရှိပါဘူးလွတ်လပ်လပ်ကိုရှိနေပါတယ်နောက်တစ်ခုကတော့ဒီကင်မရာမှာကျွန်တော်ဒီမနေ့ဓာတ်ပုံဆန်းရိုက်ကြည့်တယ်ဓာတ်ပုံဆန်းရိုက်ကြည့်ပြီးတော့ဖုန်းထဲကိုဓာတ်ပုံပို့ကြည့်တဲ့အခါကျတော့Canon ရဲ့ camera ကိုနဲ့ application နဲ့ Sony ရဲ့ flash memory mobile နဲ့ရှင်ကြည့်တဲ့အခါကျတော့တုံးနေကြလို့လားမသိဘူး camera ကိုနဲ့ကအများကြီး flexible ဖြစ်တယ်ပို့ပြီးတော့ user friendly ဖြစ်တယ်လို့ခံစားရပါတယ်ဒီမနေ့ကျွန်တော် Supreme mobile ကိုနဲ့လောက်တာတော်တော်လေးကိုခက်ခဲတဲ့အနေဒါရှိပါကျွန်တော် Sony မှာအများကြီးလွယ်မယ်လို့မျှော်လင့်တာ camera Canon က Wi-Fi မှာနောက်ရောက်ခဲ့တော့နည်းနည်းခက်ခဲမယ်လို့ထင်တာပဲတကယ်တမ်းပုံပို့ရတာပုံရွေးချယ်ရတာပို့ရတာတို့ကြတော့ဒီ select လောက်တာပို့တာက Canon ကအများကြီးအဆင်ပြေပါ M5 နဲ့ပြောတာပေါ့နော်ကျွန်တော်ဂျန်နက်ကင်မရာတော့မသိဘူး M5 နဲ့ M5 မှာအများကြီးလွယ်ပြီးတော့ဒီ A7 III မှာပို့ရတာတော်တော်ခက်ခဲပါအဓိကတော့ဓာတ်ပုံချင်းဆက်လက်လုပ်ဖို့ကျွန်တော်ဂုတိရှာမသိပါဘူးကင်မရာမှာဆက်လက်လုပ်ပြီးပို့လို့ရပါတယ်ဖုန်းထဲမှာဆက်လက်လုပ်လို့မရအဲ့ဒါတော်တော်အားနဲ့အားနဲ့ချက်ပါကျွန်တော်ဒီကင်မရာနဲ့ဓာတ်ပုံတို့ဗီဒီယိုတို့စမ်းရိုက်ပြီးတော့မြင်ရတဲ့ထင်မြင်ချက်လေးတွေကိုကျွန်တော်နောက်နေ့ကြထပ်ပြီးတော့ပြောသားဖို့ရှိပါတယ်လောစယ်ကတော့ဒီနေ့ကတော့ဒီလောက်ပဲပေါ့နော်ကျွန်တော်အနေနဲ့ဒီကင်မရာလက်ထက်ရောက်တဲ့အခါကျကျွန်တော်ရဲ့ခံစားချက်ကိုပဲကျွန်တော်ပြောတာပါကျွန်တော်ပြောတဲ့အထက်မှာမာရင်းနာတွေလည်းပါသွားနိုင်ပါတယ်ကျွန်တော်လည်းအချက်လက်ကိုအခြေမခံဘူးပေါ့နော်ကျွန်တော်ရဲ့ခံစားချက်ကိုပဲအခြေခံပြီးတော့ကျွန်တော်လက်ရှိမြင်ရတဲ့အမြင်ကိုပဲပြောတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်